မင်္ဂလာပါအခုကတော့ exam မှာ row တွေ column တွေဘယ်လိုတိုးရမလဲဘယ်လို short ရမလဲဆိုတော့ရှင်းပြပြမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ဒီဘက်က row ပေါ့နော် row ဆိုရင်ကျွန်တော်ဒီ3နဲ့4နဲ့ကြားပေါ့နော်ဒီ3နဲ့4နဲ့ကြားထဲမှာနောက်ထပ် row တစ်ခုထပ်ထည့်မှာပေါ့နော်ထပ်ထည့်မယ်ဆိုရင်ကျွန်တော်ဒီ4ရှိတဲ့ cell ကွက်ကကျွန်တော်ဒီ row 6မှာရှိတဲ့အတွက်ကျွန်တော်ဒီ row 6ဆိုတဲ့ဒီ number လေးပေါ့နော် number လေးကိုကျွန်တော် click တစ်ချက်နှိပ်လိုက်ပါ click တစ်ချက်နှိပ်လိုက်ရင်ကျွန်တော်ဒီပုံတိုင်းလေးဆက်လက်ဝင်သွားမယ်ဆက်လက်ဝင်သွားပြီဆိုရင်ကျွန်တော်ဒီ right click insert ဆိုတာကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ row တစ်ခုထပ်ပြီးတော့တိုးသွားပြီပေါ့နော်အဲဒါမှကျွန်တော်ဒီ row ကိုဖြတ်ချင်တယ်ဆိုရင်ကျွန်တော်ဒီ row 6ပေါ့နော် row 6ကိုကျွန်တော်ဆက်လက်ပေးပါပေးပြီးသွားပြီဆိုရင်ကျွန်တော် right click delete ဆိုတာကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီ row ကဖြတ်ပြီးသွားပြီပေါ့နော်အဲဒီပုံတိုင်းပဲကျွန်တော်ဒီ column ပေါ့နော် column ကိုကျွန်တော်ဒီ D နဲ့ E နဲ့ကြားတယ်ပေါ့နော် D နဲ့ E နဲ့ကြားတယ်မှာနောက်ထပ် column တစ်ခုထပ်ပြီးတော့တိုးချင်တယ်ဆိုရင်နောက်ကကျွန်တော်ဒီ E ဆိုတဲ့ column ပေါ့နော် E ဆိုတဲ့ column ကိုကျွန်တော်ဆက်လက်ပေးပါပေးပြီးသွားရင်ကျွန်တော် right click insert ဆိုတာကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီ column တစ်ခုထပ်ပြီးတော့တိုးသွားပြီဒါအောင်မှကျွန်တော်ဖြတ်ချင်တယ်ပေါ့နော်ဖြတ်ချင်တယ်ဆိုရင်ကျွန်တော်ဒီ column E ပေါ့နော် column E ဆိုတာကျွန်တော်ဆက်လက်ပေးပါပေးပြီးသွားရင်ကျွန်တော် right click delete ဆိုတာကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင် column ကပြန်ပြီးတော့ပြတ်သွားပြီပေါ့နော်သူ့ရဲ့သဘောတရားကတော့ကျွန်တော်ဒီ D နဲ့ E နဲ့ကြားထဲမှာကျွန်တော်ဒီနောက်ထပ်ကျွန်တော်ဒီ column တစ်ခုထပ်ထည့်မယ်ဆိုရင်ကျွန်တော်ဒီနောက်က column ဆက်လက်ပေးပါအဲ့လိုပဲကျွန်တော်ဒီ3နဲ့4နဲ့ကြားထဲမှာကျွန်တော်ဒီနောက်ထပ် row တစ်ခုထည့်ချင်တယ်ဆိုရင်လည်းကျွန်တော်ဒီနောက်က row ပေါ့နော်နောက်က row ကျွန်တော်ဆက်လက်ပေးပါပေးပြီးတော့မှကျွန်တော် right click insert ကိုနှိပ်ပြီးတော့ကျွန်တော်ဒီ row ပဲဖြစ်ဖြစ် column ပဲဖြစ်ဖြစ်ကျွန်တော်ထပ်ပြီးတော့တိုးလို့ရမှာပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မှထင်ပါတယ်